ကျောင်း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 ကျောင်
ပြောလိုက်နော်အဲ့ဒါမင်းမျိုးရတာတော့မင်းရတာတော့ယင်းရတာတော့ဆက်ကင်းရတာတော့လို့ဆိုတာဆရာကြီးကပြောတယ်ဟုတ်ပါဘူးမင်းမျိုးကမကောင်းဘူးဟုတ်ပါဘူးယာကြီးဖြစ်ဖို့ကမျိုးကလည်းယင်းကွာကိုယ်တော်ကိုယ်တော်ဉာဏ်ရတဲ့ပေါ်ကိုကောင်းပါပါဟုတ်ပါပါအဲ့ဒါငါတို့ခြေသေးရတယ်ဘုရားကြီးယခုသက္ကမ္မနိုင်ရဘုရားညာဝန်ဘာကောင်းဆုံးလို့ခန္ဓာဒေသကောင်းဆုံးလို့ဟုတ်ပါဘူးကိုပြန်လာရင်းနဲ့ဒုံနဲ့ညာမှာသက္ကမ္မကလည်းကြပါတော့နောက်ငိုပဲကြည့်ရလို့မရှိရပါနဲ့တော့ဆိုတာပြောရအောင်ဘုရားကတော့တတ်ပါတော့ဘုရားကမ္မကရမ်းပါလေသက္ကမ္မကြပါတော့ဆိုတာဒီချောပြောပြီးဘုရားမင်းကြီးကသက္ကမ္မကတော့ချိန်မောင်းရောက်ပြီဘုရားနောက်ထပ်ညာတော့ကံပတ်ကိုလို့ဗလားတတ်ပါတော့ဘုရားမကောင်းတာကိုရေးလို့ကျင်းလို့တောင်မှပဲကျင်းပြမကောင်းဘူး။ဟုတ်ပါဘူး။အေးအဲ့လိုဆိုတော့သံဃာကြီးကမှဆိုတော့ဟောတာဘယ်လိုမှမကောင်းလို့လဲလို့ကျင်းဘယ်လိုမှမမင်းရတာဒါကရမလို့ဘုရားပြေခဲ့ရတာရှိသေးတာသူတို့ကဆက်လို့ဟုတ်ပါဘူး။နောက်တော့ဘယ်လိုမျိုးလဲကကောင်းလို့မင်းရတာဘုရားကြီးရဲ့ဝဲဆင်းရတာကြီးပဲ။ဟုတ်ပါဘူး။အဲ့ဒါအဲ့ဒါနဲ့ဆရာကကြည့်လိုက်တဲ့အခါကျတော့မှဆရာတော်ကြီးကအမြင့်မြင့်ကြီးဆွဲကြတာကသမုဒ္ဒရာကြီးလေးကြီးကတော့မတတ်ဘူး။ဟုတ်ပါဘူး။ဒါလည်းမလို့ရတာလေသမုဒ္ဒရာကြီးလေးကြီးကတော့မတတ်ဘူးဆိုတော့အဲ့ဒီကလာတာကြီး။အမြင့်ကတော့ဗန်ဥက္ကလာတာကြီး။အဲ့ဒါကြောင့်ဘုန်းကြီးဝါရမကြီးရမင်းကြီးကဒီဟာဒါပါတော့ဆက်သိင်းကြီးနဲ့ဒီဟာဖြစ်ပြီးနေတော့ကြောက်။အရှင်ငဘရားလည်းနဲ့အင်းဒီလမ်းကနေဒီလမ်းကိုဒီလိုကလာဒီကနားနဲ့ဒီလိုကတက်လာလို့ရှိရင်ဖြင့်ဟုတ်ပါဘူးမိုးဘဲလို့ဇက်ကိန်းပူဘဲလို့ဇက်ကိန်းနဲ့မောဘဲကွဲဘဲလို့ဇက်ကိန်းတော့မှာပဲမိမာရောလိုက်ပါတော့မဟုတ်ဘူးနိုင်ရချင်းပြန်ပြီးကလာပြေးကြည့်တယ်လို့ကြောက်လို့ဖြစ်သွားကြရင်ပြေးရဲ့ဒီပြေးလို့ရင်းမလိုက်ကြပါဘူးလို့ဆိုပြီးကလာမြန်မာလို့လို့ဒီမြန်မာဇက်ကိန်းနဲ့အေးမ်းလို့မိပါနေကြပါရောက်ကုန်တော့ရနော်ရပါဗျာဘာရမကြီးဒီဘုန်းကြီးပြောတာဆရာကပါလို့ရတယ်နော်ဘာသာရေးတာတွေဖြစ်တာခင်ဗျားတို့ကဒီလိုအမှန်လေးလေးဖြစ်တာအပြစ်ဖြစ်မှန်းပါပါအပြစ်မဟုတ်ဘူးဒီရမတဲ့ဒီလိုမျိုးမှန်တယ်နော်ဒီလိုမျိုးမှန်တာဒီလိုမျိုးဖြစ်ပြီးပြောရတယ်ဘောရတယ်ဦးတော်ရတယ်ဘောရတယ်ရေးဥကြရတယ်ဘောရတယ်ဒီမျိုးမှန်တော့ကိုနားရတာဖြစ်ရတယ်တခါပါဗျာမှန်လားအဲ့ဒါကဘုရားဓမ္မကိုကိုးကြံကိုကောင်းကောင်းကြည့်ရပါဘုရား။အဲ့တော့မျက်နှာကမြေကြီးကကြည့်ကြည့်ရတယ်ဆိုတော့ဘယ်မှမရဘူး။အမှန်ငါတော်တော့ကြားမလား။အဲ့ဒါကမျက်နှာငါရင်လေလားလို့ဆိုလို့ရှိရင်ငါရင်ဘုရားလည်းမရှိတော့ဘူး။ရှိရပါဘူး။ဟုတ်ကဲ့။ငါကငါကလာမယ်ဆိုရင်ငါနဲ့ဒီလိုငန်းကြတယ်ဒီလိုသားတွေကဆိုရင်မျိုးတွေအိုစင်းရောလို့ဟုတ်ပါဘူး။လက်ကလေးကမဟုတ်တော့အမျိုးမျိုးသုံးသုံးသုံးသွားလို့အခုလိုလေ။ဟုတ်ပါဘူး။နောက်ကတော့ဖြစ်ဖြစ်ဆိုတာမနဲ့ပြည့်ကြတာမှာ။ဟုတ်ပါဘူး။ဒီကကျောင်းသားနဲ့ကျုံးတော့မင်းကခေါင်းကောင်းနဲ့ကပြည့်တာအယုဒ္ဓမာကြားလို့ဘုရားကပုံမှန်ပြီးတော့ဒီကမှာမပြတ်ဆက်ထားကြတော့ကိုမလောက်လိုက်ဘူးရှိတော့ဘာရမလို့နောက်နေရတာလဲမိညာရင်းနေရင်းနေတော့မိုးဝဲဆင်းရလိမ့်မယ်။ဟုတ်ပါဗျာ။တောင်းမြန်မြန်နေတော့ဟုတ်ပါဗျာ။ဘာမှမရောက်ကြအောင်ကောင်းလို့ဟုတ်ပါဗျာ။အေးတော့ကဘောပေါ်လို့မနေလိုက်ကြပါနဲ့။ဆရာကတော့ဒီစင်ရရမှာဝဲရမ်းနေ။တောင်းတမျိုးစီပါလို့နဲ့ကျင်းတော်ဒီကရကဒီလိုကြီးနှောက်ရအောင်လို့မေကြတာလားလို့ဆရာကြီးကမေကြ။ဘုရားဟုတ်လား။ဒီလိုကြီးနှောက်ရအောင်လို့ဘောပေါ်မေကြတာလားလို့မေကြမှာ။မျိုးရည်ကြီးနဲ့ကြတဲ့ဘွားကြီးကိုမန္တပန်မျိုးစဉ်လဲလို့ဘယ်လိုမျိုးကြတာလားလို့မျိုးလို့ပါ။ဟုတ်ပါဘူး။ဒါကိုယ်မှာ။အဲ့ဒါကြောင့်ဒီအရမ်းကလည်းငှက်ရကတောင်းလို့မရဘူးပြောတာ။မျိုးကြီး။မန္တကမှာကြောက်ကြတောင်းလို့ဆရာကပြောတယ်။ဆရာကတောင်းကြည့်ရပုံရဲ့ရှိတော့မဖြစ်လာတာမဖြစ်နေရ။မကြပါဘူးလေမျိုးကိုယ်ကမှာတော့ဒီလိုရပါလား။ဆရာကဘယ်မှာဆုံးဥစ္စာကိုမြင်လို့ရလဲ။အဲ့ဒါမင်းတို့ဘုရားတက်တာအထောက်ပြရမယ်ဆိုရင်ထုံးစားလိုက်ပြီးမှဆင်မပြရဘူးမမြင်မရဘူးသူရပြီးကလာနေတယ်ဒီလိုကြီးကလည်းကြီးကြီးရှိတော့ဘူးကွာဟုတ်လားအဲ့တော့မင်းတို့ကတော့ပရမတ်ဘုရားကိုကြားလို့ရှိရင်ကဝိဇ္ဇာနဲ့တဏှာလည်းကြီးမတဲ့ကြွားမှာလည်းအမှန်လို့ပြောမှာလည်းဟုတ်လားဒီလိုနဲ့တရားပါဘုရားအဲနောက်ဆုံးကဆံသာလို့ဒီကောင်ကြီးအိုရဲမှာပဲရှင်ရတာနဲ့ဒီလိုနဲ့ဒီလိုပြုရှိနေလို့ရှိရင်
ဝါရမရနာဥဝံမှာပဲကြိုးကြတယ်ဟာလဲကိုကိုရင်ခံရမှာဘုရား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 ဝါရမရရက်တော်ဝိရိယကြာခြင်းဝါရမရမမှုဘုရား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 ဥဝံမှာပဲကြိုးလို့ဘုရားမဲ့လို့ရမဝိညာဏကဆိုတာတော့ပြောလိုက်ပါဘုရားဘုရားဝိညာဏကဆိုတာဝါရမရရှင်းပါတော့ဘုရားဒီကမာနကြီးနဲ့မိုးရဆင်းရတာမတက်ပါဘူး။ဒီကလိုလိုက်ဒီကကြောင့်မေဒီကမေကရ။ဘာသာရေးကြောက်ကြွားလာတယ်။တော့ဒီလိုဆင်းရမှဒီမှာစိတ်ဆင်းလာပါဘူးကဆိုပြီးအစားကျအဝတ်ကျ။အဲဒါအများဆုံးဒုက္ခံမျိုးကလည်းအကျဉ်းနဲ့မရ။ဘာသာအတူမျိုးလည်းထားကြရ။ဉာဏ်နဲ့လည်းမရောခေါင်းနဲ့လည်းမဆိုရစိတ်စိတ်ကြီးကမမြင်ရဆိုတာလည်းရပြားလိုက်တဲ့ပုဂ္ဂိုလ်ကဒုက္ခမျိုးကိုတွေ့လို့ဘုရားလည်းကြောက်တော့ဆိုတာလည်းရောကြမ်းနဲ့ဒီစိတ်ကြီးမှလာအောင်ခြေမျိုးကိုကိုယ်နဲ့ဆန်းပြီးမေ့ပြရတာနဲ့တော့ပို့မှာတခါတော့အကုန်မျိုးလိုက်ပြီးတခါတော့ဒုက္ခမျိုးကမာရီလူတို့ပြောတဲ့ခံစားတော့မှဒီလိုမဖြစ်ဘူးတော့ပါဘုရားသောကိစ္စကဗာဓမ္မရေမြေပေါ်ရေဒီကိစ္စကလည်းမြရတာဒါကျင်းအရင်ရှိပါသေးတယ်ဟောပါရှင်ရှိပါသေးတယ်ဒါနဲ့ကျတော့ရှိပါသေးတယ်မြင်းမြင်းကျတော့ရှိပါသေးတယ်မြမမြင်းကျတော့ရှိပါသေးတယ်သောကိစ္စကဒုက္ခမျိုးကိုရှိပါသေးတယ်ဆိုတော့အနာဂုကြီးကလမ်းကျင်းကြီးခံထားတယ်ဘယ်တော့ကခင်ရတဲ့ဖြစ်ဖြစ်ပါကျင်းမကူလာဘူးဟောပါရှင်ဘာသာမှာလည်းရတယ်ဆန်းတာလည်းစားကြတယ်။ဘာသာမှာလည်းရတယ်ဆန်းတာလည်းစားကြတယ်။ဟုတ်ပါလား။ဘုရားကလည်းကြောက်ကြတယ်အမှန်ဆုံးလက်ကကြည့်လို့။ဆန်းတာလည်းရတယ်။ဆန်းတာလည်းရတယ်။အေးဒီလိုကစီဆန်းတာကဘယ်လိုလုပ်ရတာလဲ။ဘယ်လိုစားရစားရ။ပြောတာပြောရတာအကျဉ်းချက်ပါ။ဟုတ်ပါလား။အင်းရှိတာကတော့ဆရာကပါရ။အကုန်တခါတော့ဘုရားအကျဉ်းကြီးကိုဒီကံကြောင့်ဒီမှာသိမ်းခံမှာဆိုတော့ဘုရားကကုသနာမှာရတာ။အဲဒီဘုရားမျိုးကညာတရားတော်မှာဆုံးရတာ။ဘုရားကညာတော်ဘုရားကဒီကရာသာဒီလဲရမယ်ဒီကရာဆုံးရတာ။ဘုရားကညာတော်ဒီကရာဘယ်လိုမျိုးလဲဆိုတော့ဒီမှာလည်းလိုက်ဒီကြောက်ကြိုက်တစ်ခုမှမပါဘဲနဲ့ငြိမ်တော့ရမှာပျော်သေးတယ်ဆိုတော့ဘုရား။အဲဒါညီမမမမသိမှုကိုကြားတာလေ။ရဏရရဆိုတော့ဘုရားကဒီစာရဘုရားဘုရားဘုရားရဏရမတော်တော့ပါဘူးသတ်သိနေကြတော့ဘုရားကလက်ကျန်းအောင်တော့ကျန်းပါတော့ဘုရားမပြောတော့ဘုရားဘုရားဒီရည်ရွယ်ရတာကတော့မပြောလို့ရှိရင်မဟုတ်ပါဘူးဘုရားတောင်းနေကြပြီဟိုလိုလဲဆိုဟိုကြောက်ကြလူတွေကြောက်လက်ကျန်းမှာဘုရားဘုရားတော့ပါဘူးရဲ့အကြမ်းလာတော့ဒီမှာကဒုက္ခပါလို့ပါပါဘုရား။ဒီလိုမျိုးလိုက်ပြီးကြတာမျိုးမျိုးသိသိရင်းရင်းနဲ့အမှန်ကြောက်နေတော့ဒီပြောမှာလည်းအဲ့ဒါဒီလိုမျိုးအဲ့ဒါခမားတော့ဆိုတော့ငါကြတယ်မျိုးလိုက်ပြီးပြည့်ထားတာကိုပြည့်ရသားနဲ့ဆိုတော့အာဘုမကျေရှင်မျိုးဆိုတာအတော်လေးအံ့ကြတော့ပါပါ။အတော်လေးအံ့ကြမှန်းလား။ဘုရားကိုလေးကကြည့်ရအောင်နော်။ပါပါဗျာ။ကြည့်ပါကြမှာနော်။ကြည့်ခံရတယ်။ပါပါ။ကျန်နာတော့ဘုမကျန်နာလေးကြည့်နေလို့ရ။ဟုတ်ပါဘူး။ကျန်နာတော့ကုတ်မှာတခါတော့ဘုရားကတတ်တယ်ဆိုကိုကြီးကလည်းလုံးလို့ရ။ဟုတ်ပါဘူး။လုံးမလို့ဘော။ဟုတ်ပါ။ဟုတ်လား။ဒါတွေကကျန်ဒီလိုကခေါင်းတွေကရခိုင်ဝင်းကြီးတောက်ကြီးအမှန်တရားကိုစံနေရတာကကိုယ်ကသိခံကျိုးသိခံမှုကဒီကံမှုတုတ်ဝင်ရဒီကံမှုကျင်းနေရပါပါလာလိုက်ရတဲ့သူချင်းဒုက္ခမျိုးကမတက်ပါလို့မြုပ်ဝေးခံနေရတဲ့ဥစ္စာတွေဟာဘုရားလုံးကဆုံးလာဆုံးကြရတမင်းမှမမြင်ရတဲ့မြင်ရတယ်ပါဘုရားသိခံကျိုးသိခံကျိုးတော့ဆုံးလာဆုံးလာပြီးတော့ပူပါကျိုးတော့ပောပါကျိုးတော့မျိုးလေးဖြစ်လာတော့မတက်နိုင်ဘူးပေါ့သိခံကျိုးတော့နာမရခုကုန်ပါအကြမ်းတော်ဘုရားကလည်းဆုံးနေတာပါဗျာမိနာရဲ့ဘုရားကပါပါဗျာဒီဘဝကမဟုတ်ဘူးကာကနောက်တစ်ခါများအန္တရာယ်ရှိခြင်းနဲ့ဝိဘဝနောက်ကရရကြံသေးတယ်ဆိုရင်ဒုက္ခမျိုးဆိုမျိုးလေးခြင်းမျိုးလို့ပြောတယ်ပါပါဗျာဒီဘဝကမဟုတ်ဘူးလားပါပါဗျာဒါကဘောရလားပါပါဒုက္ခဉာဏ်ရောမောဟနာကနောရအရသာမလို့လို့ဆိုတော့အရမတော်ဆုံးပြောတယ်ပါပါဗျာဟုတ်လားအရသာတော့ဆိုတာဒီကမှာထုတ်ပြကြမှာဘယ်လိုများပါလဲ။ဟုတ်ပါဘူးခင်ဗျာ။အင်းဒါကြောင့်ညာမသမီးကြောင့်လည်းသင်္ကန်းကြောင့်လည်းဟုတ်ပါဘူး။ဒီကြောင့်ကြောင့်လည်းမဲ့ကြောင့်ကြောင့်လည်းဟုတ်ပါဘူး။ဒီမှာလာပြန်။ဒါကြောင့်ကြတော့မဲ့ရောဒီကရာဆိုတော့ကြောင့်လည်းမသားပြန်ဘူး။ညို့ရင်းချပေးတယ်။ဟုတ်ပါဘူး။ဒီကြောင့်ကြောင့်လည်းမတတ်ဘူးလေ။ဟုတ်ပါဘူး။
ဆောင်နေတာလေဟုတ်ပါဘူးမင်းတို့ကဟုတ်လားဟုတ်ပါဘူးသိဘူးလားဟုတ်ပါဘူးဒါကဘယ်လိုလဲအတော်ကြောင့်ဆံလို့ကြာတာဒီလိုမျိုးမပြောင်းနိုင်ဘူးဆိုပြီးမပြောင်းနိုင်ဘူးပြောလို့ရတယ်အတော်ကြောင့်ဆံပြီးတော့တားရတာလည်းမဟုတ်ဘူးနော်ဟုတ်ပါဘူးအမှန်တရားမှဟုတ်မြေလရတာကအပေါ်ရင်းနဲ့ထောက်လိုက်ရတာဒီကိုယ်ကလည်းအပေါ်ရခံပြီးပြောလိုက်ဆိုရတာအမှန်တရားရမှာအဲ့ဒါနဲ့ကကိုယ်ရလိုက်ကိုယ်ကြောင့်မြေရတာပြောရမှာသိပါဗျာဒီနားလုံးနဲ့ဒီနားကျောင်းဒီနားလိုက်ပြီးမြေရတာဟုတ်ပါဘူး။ဘုရားကံဒီကိစ္စကပြောတော့အရှင်ပြောကြံပြောတော့ရှင်ပြောပါလိမ့်မယ်။ဘာမှဒီမှာသိရမရ။ဘယ်မှာရလဲ။အဲ့ဒါကငါကမရိဘူးလား။ခိုက်လိုက်လို့ဆိုရင်ဖြည့်ပါမျက်စိပြညာလေတော့။အာသာသာဘုရားဘုရားနဲ့ဘုရားကြီးကလည်းတောင်းတာပြပါရဲ့ဘုရား။အာသာသာဘုရားဘုရားဘုရားကြီးကလည်းဘုရားကြီးကလည်းဘုရားကြီးကလည်းအပေါ်ကျစီလူမြိတ်ကြီးနဲ့ကြတဲ့ကျေလေးလေးဘုရားမေလာအလားကြီးဝေကြီးကြီးပါရဲ့ဖြစ်နေတယ်မေကြီးပါရဲ့ဆရာကိုယ်လုံးမလိုက်ဟဲ့ဘုရားကတော့ပြောလာတယ်ဘုရားနောက်ကကျန်ကျော်လေးနည်းနည်းလေးဝေကြီးကြီးပါရဲ့ကရှိဘုရားကြီးပါရဲ့ကပါတယ်ဘုရားဘုရားကလည်းမာရသံဃာကြောက်ကြည့်တယ်ဆင်းမှာဘယ်တော့မှသခန်းတက်ဖို့ကြီးလို့မရတော့ဘူးနဲ့အဲ့ဒါဘုရားကမောင်းကျန်တဲ့ဟောရီရဲ့စကံတော်ဟောရီရဲ့ဆင်းရဲကြံရင်းကလက်ကျန်ပြီးခါလာမဟုတ်ဘူးနဲ့ရမ်းလို့အကုန်ရောက်ပြီးခါလာအဲ့ဒါအကုန်ရောက်ပါလို့မယုံကြည့်ကြည့်ပါဆိုတာဘုရားဒီစာတောင်းခံရတယ်ဟုတ်ပါဘူးသူကလည်းကျန်စိတ်ချလာပါလေကောင်းလေးလို့ပြောတာအဲ့ဒီကကြာရမ်းတယ်ဒီပြောမှုနဲ့ခါလာတယ်ဟုတ်လားငါတို့ကတော့အိုးလိုက်ကြည့်ဘူးမောင်ရင်းနဲ့နားလည်ရမှာအိမ်မလေးကြီးကကြားလာလို့ရှိရင်လည်းဘာမှရေတိကျချက်ရင်ပြောတာကဘယ်လိုလဲအထုပ်ကျင်းရတာခင်ဗျားလည်းမရှင်းဘူး။ဒီလိုကြည့်ရှင်မှဒီပြောတယ်လို့ကနားလောင်ကျင်းရတာရှင်းနေရတယ်။နာမလာတော့ကိုယ်နာကိုယ်ရေးတတ်နေတာနဲ့ဒီလိုကြည့်ဇာရမဇာရမလို့ကြည့်အနာကျင်းလို့ကိုယ်ရေးတတ်နေရတယ်။တောင်းပါပါဘုရား။ဒီကကြေယံမှုမှလာကြတော့လည်းဖြစ်သေးရဲ့ဖြစ်ပါပါအဲ့ဒီကကြည့်ရလို့ဖြင့်ဘုရားဖြစ်မှာတော့မတွေ့လိုက်ပါနဲ့ဘုရားကလည်းလက်လက်ဖို့ရေးတာများတော့ဒါကြောင့်ဒါရမကကြည့်ရမယ်ငယ်ငယ်အီယောလေးဆောင်မှကြည့်လိုက်မယ်လို့ဆိုလိုက်တာမှားတော့ဘူးပေါ့ဗျာဒါကြောင့်မှားလို့ပါဘုရားကလည်းဒီကကြောင့်ဒီမှာဒါမှမဟုတ်ဘူးတော့ဒီမှာကြည့်ကြတာဟုတ်ဟုတ်ပါဗျာမင်းရဲ့ဘုရားမင်းရင်းမှရတယ်ဟုတ်ပါဗျာပြောရတာပြောတာဘယ်ကမှဒီကြောင့်လည်းဆောင်ကြည့်ရတယ်ငယ်ငယ်ငယ်မလွယ်ဘူးနော်ဘာသာမခံကြရရင်ညာရမလားညာပါဘူးညာညာရပါဘူးအဲဒီကကြတရားတော်မှာတော့မောကုမခံကြရင်ဘယ်မှာသစ္စာရမလဲဆိုတော့ဥမာအတိုင်းပြောမောကုမခံကြပြီးကြတာမညာဖုံညာရှားရခြင်းပြန်ဘယ်မှာကလည်းဖုံမျိုးကြီးမင်းရဲ့ရေတောင်းမှန်ကြရရှိသေးတယ်။အဲ့ဒါကြောင့်သင်ကြည့်လိုက်ရောင်းရိုက်ဆိုတော့ကဲ။ဒါဆိုရင်ပြည်သူတွေကတန်ခါးရေချိုးတော့မှတ်ကပြတယ်။ဒါပါပါ။ရှင်းမှလည်းဘုရားကဆိုးပါပါ။ဒီလိုရှင်းကြလို့ဘာမှမရှိကြမှာတော့သူမျိုးဘောအိုဘောနဲ့ရှင်းရမယ်။ဒီဘောနဲ့ရှင်းရမယ်။ပါပါ။ဟုတ်လား။အဲ့ဒါဆိုရင်ဉာဏ်ဉာဏ်ကြောင့်ကောင်းတဲ့ဆရာကြီးခင်ဗျားတို့ကိုယ်တော်နဲ့နာမဝေဘာဖြစ်တယ်ကနောက်ပါလာမှာတော့ဆိုတော့ကိုယ့်ကိုယ်ကပြောရပါဥရလာပါလိမ့်မယ်နာရလာပါလိမ့်မယ်ဒီရလာပါလိမ့်မယ်ဆိုတော့ကိုယ့်ကိုယ်ကလည်းမပြောဘူးပြောတာဒါဆက်လာမှပြောလို့မလန်းနေမှာမဖြတ်သေးလို့ရှိရင်နောက်လာမှာလေသူ့ပြည်ကြီးနောက်လာမှာဘာလို့လုံးလဲဦးနာဒီနာရဟမ်မလန်းဆက်လာမှပြောရမှုဆိုရင်နောက်လာမှာဟုတ်တာချင်းဒီကရမအရေခင်ဗျားတို့ကဘယ်မှာသာလဲခင်ဗျားတို့စံတာကကျမ်းမာဖို့ဆိုတဲ့အရေးကကျိုးလို့အကျိုးလေးလို့မပေါ်ဘူးဘုရားဘုရားဒါကြောင့်မလန်းမလန်းကိုသာလူဆက်လန်းလက်ကြပါဆိုတဲ့ဝါရမကိုဘုရားဘုရားရင်းမှုအဲ့ဒါဘုရားရှင်ပြန်နေကြည့်တယ်ဘယ်လိုအားလဲကျွန်တော်တို့ဆိုလို့ရှိရင်တန်းစားလို့ပါမာတဲ့သူသိကြည့်ပါဘုရားဘယ်လိုကြည့်လိုက်လဲသိချမ်းကြရင်တော့ခေါ်အာဘန်နဲ့သာဓုရှင်ကြည့်မင်းကြည့်ဆောကြည့်ဥပဒေကြည့်ဘုရားအရံတော်ကဦးမင်းသားကိုသိချမ်းတာပြန်မှန်းကပြောတာကငါပြန်မှန်းလာတယ်ဟုတ်ပါဟုတ်ပါပြန်မှန်းကျတော့အာဘံတော်ရောက်နေပြီဆိုတာအရံတော်ကဦးမင်းသားကိုသိချမ်းတာပြန်မှန်းကျတော့အာဘံတော်ရောက်နေကြတာဒါကဒီဥစ္စာရှင်းလင်းဖြစ်တယ်ဒီဥစ္စာအိုလဲအိုလဲမင်းဒီဥစ္စာလေလဲစီဒါကဒီဥစ္စာရှင်းလင်းဖြစ်ပြီကွာဒီပါဒီဥစ္စာနောက်နောက်ပြန်ဖြစ်ပြန်တယ်အာရ။ညာဂုရုနေရာရဲ့ရှင်ဘု
ဒီလိုကြာကြာလို့ဆိုရင်ဒီလိုလောကကြီးကလူပေါင်းကမမနာကဥနာကုန်ရဲ့ဉာဏ်ကြီးရတော့ကွာဟုတ်ပါပါဘုံလိုက်နာလုံးကြီးလိုက်ဖြစ်လိုက်အိုးလိုက်မှာလိုက်ကြည့်လိုက်ဖြစ်လိုက်ဖြစ်ပြီးတော့ကအိုးလိုက်မှာလိုက်ကြည့်လိုက်ပါပါဖြစ်ပြီးဖြစ်လိုက်ဖြစ်ပြီးတော့အိုးလိုက်မှာလိုက်ကြည့်လိုက်ပါပါဒီလိုကြီးပဲဒီကလာမျိုးတော့အော်လူများပတ်မှာပုံမှန်လိုက်တာဆိုတော့ကြောက်ကြတာဆိုတော့ဥနာကြည့်ပြီးတော့ပြီးတော့အောင်လို့မပြေဘူးဖြစ်ပြန်တာပါပါဖြစ်ပြန်ပြီးဒါရယ်လိုက်လာပြန်တော့ကြေးပြန်တော့ဥနာကြည့်လိုက်ရတဲ့ကောင်ကလည်းဘုရားအောင်ဖြစ်ပြန်ဒီမျိုးကလည်းဖြစ်ဖြစ်ဖြစ်ကပြေးလို့ဘုရားဟတ်တော်ရပြန်မလာကြဘုနာကိုပြီးတော့တခါဦးပြန်လာရဖြစ်ရတယ်ဟုတ်ပါရဲ့ဘုရားပြန်ပါဘုနာကိုပြီးတော့တခါပါလာရင်ဘုနာကိုဖြစ်ပြီးကဆင်းရဲအနာကိုသုံးရလို့ရှင်ဒီလိုတော့အားမရမဘူးတော့ဦးပြန်လာရပြေးရဖြစ်ဆိုတာပေါ်လာတာဘုရားကပြောလာဘာသူသာသာဘာလို့လဲလာကြတယ်ဆိုတော့ဘုရားကြီးကြားတယ်ဆက်ပါအဲ့ဒီဘုရားကြီးဆုံးတော့ဒီဒိဋ္ဌိငုံမလားလို့ပြောကြတယ်တော့နောက်တစ်ခါဒီဘုရားကြီးဖြစ်လာတယ်ဟုတ်ပါဘူးအဲ့နော်ညာရမလို့သိသမ်းကြရမ်းတော့ဟုတ်ပါဘူး။ရမ်းတော့ဒီညာကမသိသမ်းကြ။ဒီနာကြီးကတော့ဘာရှင်ရင်းကအာဘန္နာရောက်နေကြတာလား။ဟုတ်ပါ။ဒီနာကြီးကဆက်ပြေး။အခါကဘာကဥမကမြေကနာနာအဖြစ်ကြီး။အခါကဘာကသူတို့ကအောင်းအားကြီးဖြစ်ပြီးသူတို့ကညာညာညာတော့လေ။ဗရမဏကအိမ်မှုကိုမြေကရံသမ္မာညာကိုအနာကံနာဒီသူတို့ကမသိကြဘူးကွာ။ဟုတ်ပါဘူး။ဘုရားကိုဖြစ်ပြီးရဲ့။ဘုရားကိုသိပြီးဖြစ်။ဖြစ်ပြီးမှန်းမှန်းလား။ဟုတ်ပါဘူး။ဘုရားကိုသိပြီးပါလား။ဖြစ်ပြန်ရောအရိယာမြတ်ဖြစ်ခြင်းပါလား။ပြီးတော့ဘာလုပ်လာလဲ။ဘုရားအမလေးကံရောက်တော့ဒီကရံနေတော့အာရုံစုကမမြင်တော့အထက်ပါကနာသူတို့ဥနာကြီးဖြစ်ပြီးလက်ကြီးမြင်သွားတော့လေဗြဟ္မဏကဥနာကြီးကိုမိစ္ဆာမံဆင်းရရရပ်ကုန်လေမဟာကံတို့သူတို့ကမပြည့်ညာတော့မကြည့်ရလို့မရတာလားအမည်ဆုံးအမည်လုံးဖောက်ပေါက်ကြံလို့အမည်ကလည်းမဆိုးတော့ကြတာပါလားမကြည့်ရလို့မရဥနာကြီးဖြစ်ပြီးလေအမည်ရောက်နေတယ်အမည်ရောမူရပြီးကလာဒီကြောင့်လက်သာလို့ဟိုကနာတော့ဒီလက်ဒီလက်ဖြစ်လိုက်လက်တော်ကြီးအင်္ဂါပြင်းနဲ့ဖြဲလိုက်လက်ကြီးကဘာလို့ဖြဲလိုက်ဖြစ်ပြီးပါလာတယ်နော်အင်္ဂါကြီးကတော့ဖြစ်ပြန်လာတယ်ဟုတ်ပါဘူးအဲ့ဒါမပြတ်ဘူးဖြစ်ပြန်လာတယ်ငါကပြတ်လာကြတယ်အဖတ်သာကနာဒီတော့ရအင်္ဂါကြီးဖြစ်ပြီးလက်ကြီးညားတော့လက်ရမဏကအိုးဝင်မှုမေတ္တနာဆက်မရရပ်ပါတဲ့အိုးနာခြင်းကလက်မရရပ်ကိုလည်းနာကံအလူသူတို့ကမသိညာမှုဆိုတာပါ။ဉာဏ်ရတာကရှင်းရဲ့ဆက်ပါကကြံမှုဟုတ်ပါဘူး။မနောညှိုးလို့ဆိုတာပါ။ဉာဏ်ရတာကလည်းညှိုးတာ။အိုးနာခြင်းရှင်းရတဲ့မှာညှိုး။ဘာကောင်းကြံဖြစ်ကြံ။ဖြစ်ကြံတော့အိုးနာခြင်းတော့လိုက်တယ်။ဆက်ပါကကြံမှာ။အဲ့ဒီလိုဖြစ်နေတဲ့အချိန်မှာဆက်မရအပေါက်ကံကြံမှုဆိုတာပါ။မူလမူလရတရားတော်မှာရအမလေးဒီဒီလေးတော့မူလမတော်ဘာသာသူသူမျိုးဒီဒီစုချက်ကြီးကြတာလေဟာဒီလိုတော့မူလမတော်ဘူးဆိုကြတာအော်ကအော်လည်းဘယ်လိုရှင်းရမလဲဆိုတာလည်းမသိဘူးတော့ဒီလိုတော့မူလမလဲတာအော်ဟုတ်ပါဘူးအော်ကအော်လည်းဘယ်လိုရှင်းရမလဲဆိုတာလည်းသိလို့လားသိပါဘူးအော်ကိုကြည့်ပါလားဒီဒီပါဝင်မှမဘူးလေအမနာမူလကြီးရဲ့ဘာမှမူလပါမလဲမဟုတ်ပါဘူးညာတော့ကြံတော့ပြန်ပြီးဖြစ်ပြန်တော့အင်္ဂါကိုရေးပြရတာကနောက်တစ်ခါဒီလိုတော့ပြည်တာမရှိဘူးဒီလိုကလေးညံ့မှာတော့လာကြမှာမြန်မာဒီလိုကြောက်ဒီညီကြောက်ဘုန်းတော်ကတော့ဟိုတော့ဘုရားကတော့ဘုရားကသူ့နေတာကိုကြည့်ဖြစ်ဘုရားပြည်စဲလို့ဖြစ်ဘူးဘုရားအင်္ဂါကိုဖြစ်ဘုရားကိုဆံပြီးကြတာမြန်မာတော့လည်းခေါင်းလာရတယ်လို့သူတို့ကလည်းမသိချာဘူးဘုရားဆက်လို့ကြည့်ဖြစ်ချင်းအဲ့ဒါကြောင့်ဝိနာကူကိုမဲ့ပြီးမြင်ရတာလေခေါင်းရရကိုခေါင်းရရကိုလည်းသူတို့မချမ်းဘူး။ဟုတ်လားဗျာ။ဆရာကဘုရားကဘုရားဘုရားတော်ကပြုမူတာဆိုတော့အမေကြီးပြေတာပဲဗျာ။ဒီကမှာဘုရားဆရာဗျာ။အများကြီးပြောတာတော့ဘာမှဘုရားဖြစ်ခွင့်မလား။ဟုတ်ပါပါဗျာ။အဲ့ဒီခါမှာကအိမ်သာကြီးကိုလက်ပတ်ပြီးမြင်တော့
ဥနာကိုထမရဘူးလည်းမရှိဘူးဟုတ်လားငါကိုယ်နဲ့လည်းရပါမလို့ဘူးဟုတ်ပါဘူးဒီလိုနည်းဒီလိုနည်းဒီလိုလေဒီလိုပြန်ပြောတဲ့အိမ်မကြီးနဲ့လေဆက်ရရလို့ဒီရောက်ဆံလို့ဆက်ရရလို့ဆံလို့ဒီရောက်ဆံထားနိုင်တာဟုတ်ပါလားမေတ္တာပါရံဆရာကဒီလိုတာမာကြောင့်ဆရာတော်မှာဆိုမှဆက်ရရရှိတယ်ဆက်ရရအဲ့ဒီလူနေတာဆိုတော့ကိုယ်ကိစ္စအတရံတော့ပေါ့အာပါနဲ့ဇာတိဂုံကြီးဝင်ပြီးဆယ်ပြီးဥပဒေကိုဒီဟောတတ်ပါလေဦးနာကိုလည်းမလိုက်တာအတော့ပမာဏူဆက်ရရပြန်မနဲ့ပြန်မနဲ့လက်ပြီးနေဝင်နေတယ်ဆက်ပါလားဆံလို့ဆက်ရရပါလားအဲ့ဒါညဝတ်ကြည့်တယ်ဆရာ။ဟုတ်ပါဘူး။ဘာလို့လဲ။ဒီလိုပဲ။ဘုန်းတော်ကြီးတွေလည်းဆရာ။ဆရာတွေလည်းနားလိုက်ကြတယ်။ဟုတ်ပါဘူး။ဒီလိုတစ်ခါပြန်ဆက်လိုက်။ဘုန်းတော်နားလိုက်ကြတယ်။ဒီလိုပါပြီကံ။ဆက်လိုက်ကြတယ်ဟုတ်လား။ဆက်လိုက်ကြတယ်ကလည်း။အမေအဝမ်းကြီးကလည်းဟုတ်ပါဘူး။အဝမ်းကြီးကလည်းဟုတ်ပါဘူး။ဆက်လိုက်ကြမှာလေ။ဟုတ်ပါဘူး။ဘုန်းတော်ကြီးကအဝမ်းမှာလည်းဘယ်ရှိမှာလဲ။ဘုန်းတော်ကြီးကလည်းလက်ပြီးအဲ့ဒါကတော့နာဂဝန္နာဒီသောက်ခပါဏဣမတဒုက္ခတာနိဉ္ဇရဏနာဂဝန္နာဒီသရမရဏသာဘာမဟာကအိမ်နာကိုငေါ်ကျုပ်နိဉ္ဇရဏခဏရရတယ်သောက်ခပါဏသူတို့ကပြည့်နေနာတယ်နာဂဝန္နာဒီသူတို့မသိဘူးပါဘာသာကဘာကြီးပြည့်နေလဲမကောင်းဘူးရောင်းလုံးမလဲဆိုတော့လမ်းမဆံပြီးဆက်ကြပါဘူး။အနာလိုက်တဲ့ရှင်ကမပြောနဲ့။ဒီလိုလည်းမဟုတ်ဘူးကြည့်ပြီးတော့။မဟုတ်ဆံနေလို့ရ။ညာရမလို့သူ့မြေတော်ကပြည့်ပြီ။အဲ့မြေတော်ကကြိုးကြိုးလိုက်နေပြန်မလာတော့ပြည့်။ဒီသမားနဲ့နေရာကဘယ်လိုဆောရပါမလဲလို့သူရာသူ့နာမဗြဟ္မဏမကမိစ္ဆရဏံဤမှာရေးကလေးသူရာသူ့နာမဘေခကာလကြမှာမပြောဟမှုဘေခကာလကြမှာဘာဟာမကဥယျံကြီးကမေတ္တနာထမြာကြောပညာဟုတ်ပြီးသင်္ကန်းမှမယ်ပါပါငါပြတော့ဘုရားနဲ့သိသိဘောမှာရိစ္ဆာကြီးကိုထမြာလမ်းကြီးကိုမြင်နေသင်္ကန်းမှမယ်ဆိုတာသူ့မှာသူ့ကိုတောင်းလာတယ်ပါပါဒါကြောင့်ဒကာကမတို့ဘုရားကောင်းကိုတော့မလဲသေးဘူးဘုရားမင်းကဘူးတပည့်ဒီလိုမှာလည်းပြောနေတယ်ဆယ်ပြောနေတယ်စကားလားဒီမိရပါအဲ့ဒါကြောင့်ဓမ္မတော်ကြီးကဒီခေါင်းဖြစ်လို့ဘုရားကအမေခံပြီးဟောတာပြောရလမ်းမဲ့ဓမ္မကဘုရားကဘုရားကငေါ့ကျတ်သိမ်းတဲ့ညာဟာဟောရင်ညာမဟောရင်ညာရလို့ရှင်ဟောလို့ကျတ်သိမ်းပြီးဟောလို့ဥပါရယ်ဆိုတာဘုရားပြရမလားမပြရမပြရမအဲ့ဒါကကျွန်တော်ထူးလိုက်ကြတယ်ဘုရားမဟုတ်ဘူးလားဟုတ်ပါဘူးအဲ့ဒါကြောင့်ဘုရားရမကြီးကြောက်ရတဏ္ဍာမနေလိုက်ပါနဲ့ကိုယ်ကြည့်လို့ရလို့ရမ်းလာနေတာဖြစ်ကြလို့နော်ဖြစ်ကြလို့ဖြစ်ကြဘူးယာယီလို့နော်မန္တခါကယာယီမလို့လည်းဟုတ်ပါဘူးဒီမှာဟာမပါနဲ့ကြားရတယ်မျက်ပြင်းမျက်နှာကြားရဟောစိတ်တွေနဲ့ဆိုလူရောစိတ်တွေနဲ့ဆိုဘာကြံလို့ဘာကြီးမန္တကိုဒီလိုလာနေကြတာဟုတ်ပါဘူးယာယီလည်းခဏတော့ကြားဒီလိုကြည့်ရတာပါလေမျက်ပြင်းလူမှယူဆနေတယ်ဗျာမန္တကကြီးခင်းဆင်းရဲနဲ့ဆင်းရဲတာလည်းမပြန်ဘူးမှာဖြစ်တော့ဘုရားဆရာနဲ့ကိုယ့်ဘဝမှာဘုံမတိုင်းနဲ့ရှင်နေရမှာ။ဘုရားကောင်ကတက်ချက်ပါတဲ့လူဖမ်းတော့မယ်ဆိုတော့မင်းမန္တပြမဖြစ်နိုင်ဘူးလား။အဲဒါကမိကြမူတာဖြစ်နေတော့လည်းအများကြီးဖြစ်တယ်။ဉာဏ်ဉာဏ်ကြောင့်လူကလာခိုင်မြဲတဲ့မိကံကိုသာရမှန်းလို့ပါဆိုတာမတိုက်ကျွမ်းတဲ့ဘာလို့လဲ။တိုက်ကျွမ်းနေတဲ့ကောင်ကဆင်းရဲ။ဘာသာတိုက်ကျွမ်းနေတဲ့ဒါမှလည်းတော်တော်များများကောင်းလို့မကောင်းဘူး။ဘာလို့ဆိုတော့မကြရတာယာယီမန္တကြီးပါ။ဘာကြရတယ်။ယာယီမန္တကြီးကိုကိုယ်ပြည့်ပြီးသားမှလည်းကိုယ်ဆိုးလို့ကိုယ်ဆားရတာယာယီမန္တကြီးပြည့်ပြီးမန္တကတန်ဆန်းဘူး။ဒုက္ခံကြဘူးလေလို့ဖြစ်လို့များတယ်။ဘယ်လိုကြိုးကမွေးလာတာဖြစ်သောကြောင့်ယာယီရီယာမွေးလို့ယာယီပြုံးမှရပဲဆိုတော့လည်းကြိုးလို့ပြောတာ။ဘာကြရတယ်။ယာယီရီယာမွေးရမလား။ဒီကမွေးဆိုမွေးပြီးဖားတယ်လို့မှပြောကြအာမေနပါဗျာ။ဒီမှာတော့ဟောရပါရယ်။ယာယီတို့ကယာယီဖြစ်တာကိုမြောက်ပါဗျာ။ဒီမှာတော့ဘုရားကမေးတော့အမြဲတမ်းနေမှာ။ဘုရားကပြောပါတယ်။ယာယီကအဲ့ဒီယာယီကိုဖြင့်ဟုတ်ခင်ဒီကရာဒီနေ့ရောဟုတ်ပါဘူး။ဒီမှာတခါတော့မိစ္ဆာခင်ကိုမဲတဲ့ခံရလို့ခင်ဗျားတို့ကတော့အားလုံးကပဲမယူလိုက်ကြပါဘူး။ဘုရားကပြောတာဒီမှာမယူတော့ဘူးနဲ့နော်။မိုက်ကြတယ်လို့ဘောဘွားတို့နေတယ်ကဘယ်သွားလို့လဲဆိုတော့ယာယီလည်းမပြည့်စုံဘူး။ဘုရားကဒီကမဲတာလည်းမသိဘူး။ဘုရားကမဲတော့ယာယီလည်းပြန်လာလို့ဆိုတော့ဒီတော့
ဘုရားကလည်းညာယူဖြစ်တဲ့မိစ္ဆာမိစ္ဆာကရှားဖို့လို့တော့ဘုရားညာယူဖြစ်တဲ့သဘင်းလာတော့မှာဘုရားဘုရားဒီသုံးမှာပါဘုရားဘုရားကဒေရှာပြောနေတဲ့ရာမှာလို့ဒေရှာပြောနေတာသုံးပါပါဘုရားကလည်းဘုရားအဲ့ဒီဉာဏ်ရအောင်ဒီကားလဲဆိုလို့ရှိရင်နဲ့ရာမဏရီမှာဘုရားကလုံးနဲ့ရရလုံးရရဦးနာစိတ်ဖြစ်တော့မှလုံးရရဘူးနာဘူးဒေသကာလမှာသင်နိုင်ပါမလဲနိုင်နိုင်ပါမလဲလို့မိစ္ဆာမိစ္ဆာကကြာလို့လို့ဘာလဲနိုင်ပြီဖြင့်သဘင်းပါတော့မှာဘာလဲသဘင်းမပေါ့ဘာလဲဘယ်လိုကောင်ဒေသပြောနေရတာမှလို့ဒေသပြောနေတာကသင်မှာပါဘယ်ပေါ်လာဘာလဲအဲ့ဒီရန်ရအောင်ကြာလို့ဆိုလို့ရှိရင်နဲ့ရာမဏေတွေမှာဖောင်းနေတာလုံးမြောက်ရရရလုံးမြောက်ရဥနာစိတ်ဖြစ်တော့မှလုံးမြောက်ရဘူးနာဘူးသေးတာကြတာမှာသင်နိုင်ပါမလဲနိုင်နိုင်ပါမလဲလို့ဟောရပါဘူးဒီကလာဒီကငရေအများဆုံးပြန်လဲတာပါရမီကြီးဖြစ်တယ်ဗာဒီလူကြီးလူကြီးတွေပေါ့ဗျာဟောပါဗာဒီတမီးကြီးတွေဒီနိုင်ရတာဟောပါဗျာညီရကဖောက်ရမယ်ဆိုတဲ့လမ်းကြတာဟောပါဗျာလမ်းကြတဲ့ညီကြီးကြားရတာမြင်ရတာကညာမေရမြတ်မြတ်ရဆက်ရပြရတယ်။နောက်ဟောက်ကတန်ခေါနာကတော့ဖရဲရအကျုံးမှာပြောပါရစေ။ဥက္ကရာအားဘာမူခြေတုံးဘာမူကောင်းပြီလဲ။ဟုတ်လား။ဘာလဲ။ဘာလဲ။ညာသားရကြီးတွေရှိလို့မဟုတ်ရပါဘူး။လမ်းပြကြတာကိုပြပါမယ်။ပြကြတာ၊လမ်းပြကြတာ။နောက်ကြတာလေ။ဒီလိုပါဒီသေးလေးဒီကကပြည့်တော်ပြည့်တော်မင်းသားဘဝကိုရောက်ပြီးကြလာတဲ့အခါကျတော့ဒီလိုဘုနာသေးလေးကပြာဉာဏ်ဟူရောက်ပါဘာနတ်ကြီးကလေဘုနာသေးလေးပြာတော့ခါဘုနာသေးရာမျိုးပြာတဲ့အခါကျမှအင်းနဲ့ဘုနာသေးကဒီလိုမှလည်းမြင်ပြီးတော့ဒီသေးတဲ့ကမင်းသားနဲ့ဆော်ရတဲ့နဲ့လုံးပြန်ပြီးပြောင်းနေတော့လည်းဒီလိုနာပြုတ်လုံးမှမဟုတ်ဘူးပါပါပါဘုရားကယဟန်ကိုသံဃာကမေတ္တာမေတ္တာကိုတခါတည်းအများရန်ရောက်ပါမှသာဒီအိမ်မှာပဲဆိုပြီးဥနာကိုနတ်ဘုန်းကကြည့်ရတဲ့မြတ်စွာဘုရားကသံဃာရတာအခုမဲ့ရင်တခါတည်းပါပါပါနတ်ပြည်လမ်းကြီးလမ်းကြီးပါပါသမောက်ကြပါပါပါအမလို့ပတ်ချရတာကတော့ပါပါပါဘုရားသေကြီးကလည်းဘောဓိမနဲ့ရှုပ်လည်နာမှာအမောဒကဆရာကျင့်ပြီးအားရတော့မှလမ်းစဉ်ကိုညာပါပါမဟုတ်ဘူးစပါးကြီးကဝန်းနဲ့ရောက်လာတယ်မဟာရှင်ညာမဟူနာဒီမောဇောလက်ကလမ်းပါလားဆိုပြီးဘုရားခင်ကရဏကြီးကိုဘုရားပြေပြရမှာညာလာတဲ့အခါကျတော့ကာယဉ္စမဟာပါပါညာလိုက်ရင်ငံကားပြီးပြီပါပါငါဥဒိသားရဲ့အကုန်ငါလူကားလို့ဆိုဒီမြို့ကိုပုံမယ်ဒီလမ်းကနေပြီးကြလာမိလာမြို့ကိုပြုမယ်ပါပါဆိုပြီးကြလာဘုရားခင်ကရဏကြီးကဘောရိကနဲ့ကျေပလန်အောင်တဲ့ဒီကလာမင်းဒီသင်္ကြန်ကိုငါ့ကိုစပြီးတရားဟောတယ်ပါပါဘုရားလည်းတော့ငါကြီးကျွမ်းနေရတယ်တခါတည်းနိဗ္ဗာန်ရင်ပြတယ်မင်းမြန်မလားဘူးပါပါမကဒေသရအောင်လုပ်ကြလိမ့်မယ်ဟုတ်ပါပါဖြစ်တဲ့ရှုပြီးတော့ဟမ်ဖြစ်တဲ့ရှုပြီးမကဒေသပြသေးလိုက်တဲ့အခါကျတော့မှအင်းမြင်ပြီးဆိုပြီးအဲ့ဒီမှာဆက်ရှိကလေးဂျမားလေးအရင်ပို့ကြတယ်ပါပါဒီမလားကောင်ညာနေတယ်ဖြစ်ပါပါအဲ့ဒီဂျမားလေးအရင်ပို့လိုက်တယ်ခေါင်းနဲ့ဒီဒီမြင်တဲ့လမ်းမှာနေဒီလမ်းမှာနေပြီးသွားကြပြီးဘုနိဗ္ဗာန်ကိုတည်းမှာပါပါတခါကျတော့ရှိတဲ့မြို့မကင်လေးပေါက်ရှိတဲ့မြို့ပါပါဓမ္မတန်ရှေးဘုရားအလောင်းကြီးကောင်းနေဒီလမ်းကပြီးသွားတာပဲပါပါသူကသူမကောင်းသူသူမြင်မှမြင်လာတဲ့လမ်းမှာဖြစ်နေတယ်ပါပါမြို့ကြီးကပါပါကိုကတော့ပဲရှင်ကြတော့မြင်တဲ့ဘက်ကမှသူပြင်လူတွေအရင်ပြပြီးပုံမဟာသူကြီးကလာဒီကျက်လူငါးကိုခေါ်တော့ဆက်စစ်ကလေးဂျမားကြီးအရင်ပို့ချောက်ပါပါဒီမှာတော့လက်ကလာမြင်ပို့လိုက်ပါပါရှင်ကြပါအဲဒီကရမရဆရာကဘုရားမကြီးကြီးကားလို့ဆိုရင်သူပြုတိုင်းကမှညီပါတာနဲ့မသာကြီးကြီးကသူ့အိမ်ညွတ်တရားကွန်းလာမှာပါဘုရားဘုရားတော့အိမ်သာကြီးကဘုရားများကဆင်းရဲပြီးတမန်းကြီးရဲ့ပုဂ္ဂိုလ်တိုင်းယဉ်နားမသိလို့မပြရဘူးဘုရားယခုလမ်းပြီးတဲ့ကြီးကစပြုကြလာတခါတော့လမ်းပြလာတော့မှသူ့ကြီးကလာပြုတိုင်းတခါတော့မဆိုင်ကြဘုရားကိုခေါ်တော့သူကဟိုပါလေဘာလို့လည်းနာနာတော့ဘုရားမမိုးမဒီမြင်းနေနေရမြို့ဟုတ်ဘုရားကြီးကသူပြင်ဆက်ကြီးမင်းကကျင်းညကတော့မြင်ရသည်ဆက်စစ်ကလေးကဟိုကအကုန်ပို့ပဲဟုတ်ပါဘူးမြင်လာပါဘာသာမှရောကိုကိုရမကြီးကဘာလို့ကနန်းတယ်ကြားရဲဆိုတာကယုံကြည်တယ်ဟုတ်ပါဘူးအခုဘုန်းကြီးရဲ့ဓမ္မတွေခင်ဗျားကလည်းအမှုရရေလမ်းကပြဟုတ်ပါဘူး
ဒီလိုကြားခဲ့ရတာကိုယ်ကဒီလမ်းကြီးလိုက်သွားလို့မလို့ခင်ဗျားတို့ကကြီးချူနေတာဖြစ်တယ်ဟုတ်ပါဘူးဘုရားဘုရားဓမ္မတွေအတော့ပြည့်တယ်ဟုတ်ပါဗျာဘုရားနိုင်ကြရတဲ့လူကဒီမြေလက်ဆက်ကဆရာခဲ့ရတာဒါလူတွေလူဒီလမ်းကြီးရပါမယ်ဒီမြေရပါမယ်ကြံဆရာခဲ့ရတာကိုတော့မဲလားဟုတ်ပါဗျာဟုတ်တော့ဒီကလမ်းပြအပြီးကြတာဘုရားလည်းဟောပြီးဒီမဆက်ကြဘူးဟောဆက်ကြလို့ပါတယ်ဟောပြီးဟောကမိဘပဲဟောလို့မဲ့ကြတာမှတော့ပါတော့ပါပါနာကောရမကြီးကိုရံပြပြီးကိုရံမျိုးမြှောင်းလာတယ်ပါပါဆက်စ်ကလေးကမာရီရောက်တော့ဆက်ပါပါဟောဒီကတော့ရောက်တော့ကိုရံမကြီးကမလာဘူးပါပါနာကောရံကျင်းကငါရာပြေစိုက်ရပြီးကြတယ်မြင့်တယ်ကြီးကလမ်းပြမှာမဟုတ်ဘူးသူတို့အရင်ပို့ပါပါပါသူကြီးကကာလာဓမ္မရေတရားနဲ့ဟောတဲ့ကြတယ်ရင်းမိတယ်ပါပါဟောမင်းရဲ့ဓမ္မတွေကကောင်းတယ်ကြီးပြကြံလို့ရတယ်လမ်းကြီးသားလို့ဆိုရင်ဒကာဒကာတွေဘယ်တော့ဆရာခဲ့ရတယ်ဆိုတာသိလားသိပါပါဘုရားရှင်လက်ကလမ်းဆရာခဲ့ရမယ်ကလမ်းကြီးပေါ့ဗျာမယ်ကလမ်းကြီးကဆက်မှာမဟုတ်မသိဘူးနဲ့မိကကြီးကဆိုတော့ညွတ်တယ်ကြီးရပါဘူးဗျာပါပါဗျာမြတ်မလားအဲဒီကောဒကာဒကာတွေဘယ်တော့ဆရာရဲ့လမ်းကိုကောင်းတယ်ကြီးကတရားကိုဟောတယ်ဒီဟောဒီတရားတိုင်းဒီလမ်းကဆရာကဖြစ်ဟောဒီဝေဒနာတွေရှိပြီဟောဒီမဂ္ဂံပေါ်ပြီးဒီကရာဟောဒီလမ်းကမိကမဟုတ်ပါဘူးမောင်မတင်မြဲနေတဲ့မင်းတို့ဗမာမြာမရှိတာဒီလမ်းကသွားလို့ဆိုပြီးကိုရမကြည့်ပြီး55ကမောင်းနေတော့ပါပါပါဆက်သွားချက်သွားချက်ပါပါပါသူကပြောသွားတော့မယ်ဆိုရင်ဒီလမ်းကပေါင်းနေတဲ့လူပြောမှမဖြစ်ဘူးလားပါပါမင်းကြီးလားအဲ့ဒါကမောက်ကျက်ပြီးထားတဲ့လမ်းဒကာရမတွေကလည်းပြီးပြီးပြီးကတ်ကတ်တာလုပ်နေပြီးဒီကရာမင်းစပင်းကြဲကြဲနေတော့ပါပါပါမင်းကြီးလားအဲကဗျာလေးရှင်းနဗလားဘယ်လောက်ပြန်ကရုဏာမေတ္တာပေါ်လာတယ်ဆိုတော့ပေါ်လာပါဘုရားအေးဒါကြောင့်ဒကာရမတို့ကိုယ်မကြီးကြီးကားလို့ဆိုလို့ရှိရင်ဒီကုက္ကူရမကားဘူးနော်ပါပါဘုရားနာမည်ကတော့မြို့မြင်တော့ပါပါဒီကားကြည့်သွားလို့ရှိရင်နောက်လမ်းပြပြပါသို့ပါပါဘုရားအဲဒါကြောင့်လမ်းပြမပြအောင်55ပါးကာလတရမခါရဲဒီမြို့မှာမကြီးကြီးအောင်ကိုကျွမ်းတော့ပါပါပါဟိုဒီလက်ကမျိုးတော့ကြောက်ရတယ်ကြောက်ရတယ်လားဆို55ပါးတရားကိုဟောပြီးပို့ပါပါပါမင်းကြီးလားအမဆုံးလုံးကကျွမ်းတာပါပါပါမင်းကြီးပါပါပါဘာသာကအားကြီးပါပါပါဘာဖြစ်လို့တရားနာတဲ့ကာရမနဲ့တရားတော့ခွင့်ကြီးတွေပြတ်တာဘယ်လိုများပြတ်တာမှာလဲလမ်းပေါက်ကြည့်နောက်ဆုံးလိုက်ပြီးပရမကြီးမှန်သားလို့ပါပါကျန်တော့ကြည့်လို့လမ်းလိုက်ဆိုအေးပြန်ဝေးရတာပဲလို့ငြိမ့်ကြကြမလို့မလို့ပါဘူးပါပါပါငြိမ့်ကြကြမလို့ပါဘူးကာရမကပါပါပါယောဘအာနနမယောယောအာနနမယောဓမ္မောစဒူဒီသောစဓမ္မောစဒူဒီသောစဒူဒီသောပြင်ရတော့ဘောရမဖြစ်ခြင်းနဲ့တတ်ခါသည်ဘုရားဉာဏ်နံမေနေငါလမ်းပြကြည့်ကြရဲဆိုငါကြရမိလံသူဒီနေလံဝန်ဆောင်ရမယ်သူသွားတယ်ဘုရားဒါလည်းငါလမ်းကိုပုံထားပြီးဆိုဘာမကံတော်7000နေတာပြီးတော့ဓမ္မခန္ဓာနဲ့မောက်ရံလမ်းကိုနည်းနည်းတော့ထားကြတာမဟုတ်ဘူးပါပါပါအဲဒီလမ်းတော့မင်းတို့ကမောက်ရံခံပြီးကြလားဒီလမ်းကမောက်ရံအချင်းချင်းပြီးလိုက်ရရာပါပါဒီသာဝနာများပါပါငါတော့ပြန်လိုက်နိုင်သေးတယ်ကွာပါပါအဲဒါကျွတ်တယ်ကြတော့လမ်းတွေကိုတခါတော့အမျိုးမျိုးပြအောင်ထားကြပါပါမောက်ရံလမ်းတွေကပါပါပါဒီလမ်းကလည်းရပါပါပါဒီလမ်းကလည်းရပါပါအမှုကလမ်းကလည်းရပါပါဒုက္ခလမ်းကလည်းရလိုက်ပါပါပါဒီကောင်ကလည်းပါပါအဲ့ဒီကတော့လမ်းတွေအစီအစီအမှားမှားနဲ့ကရမကြီးကလက်သက်ပတ်သွားတာလမ်းမှန်ထားတယ်ဘုရားပါပါအဲ့ဒီဖြန့်ထားတဲ့လမ်းကကျိတော့ကအဲ့ဒီထာမှာလူလည်းမဖြစ်ဘာလည်းဖြစ်ဘယ်ကြောင့်ဆိုလို့ဘယ်လိုမျိုးရလဲဆိုတာမသိရဘူးပါပါဟုတ်လားအခုကဒါရနာရင်းကျင်ပြီးကာကကရမကြီးပိုင်းကလည်းစံပြီးနှစ်ပေါင်းနှစ်ပေါင်းနှစ်ဖောင်းပါပါဒီကံဒီမှာကျွတ်တော့မှလူလားမြောက်ပြီးကာလနေပြန်တယ်။နေရတော့လူလားကမဟုတ်တော့တာဝန်သမီးရှိပါရင်လည်းခဏကလမ်းရဆရာကိုယူကြည့်ကြည့်လို့ရတယ်။ဒီမှာတော့ဆရာမတော်ကကျင့်ပြီးကာလဘောလာတော့ကျောင်းကြီးမြတ်လို့ခင်ဗျားတို့ကလည်းသူတို့တောက်ရလာကလည်းဟာတော်ပြီးရတော်ပြီးရတော်ပြီးရပါပါခင်ဗျားတို့လမ်းရဆရာတော်ကခင်ဗျားတို့ပါလာပြီးရပါပါလမ်းကလည်းမပြီးဘူးတော်ပြီးတယ်ပါပါအခုကလည်းခင်ဗျားတို့တော်ပြီးတယ်ပါပါအဲဒီမျိုးရှိပါရင်အင်းကြီးများမှပြောခြင်းတော့ပြောမှုရှင်တော့ဒီကြံတော့ကြီးနေမယ်ဆက်လက်ချက်နဲ့ဥပနာဘက်ဒီဘက်ကခင်ဗျားတို့ကနောက်ထပ်ဆိုင်ရသေးတယ်ဟုတ်ပါပါမဆိုးတော့ဘူးလားဟုတ်ပါပါအခုတော့ကြာသေးတယ်လမ်းမပိတ်ခင်ရောက်လာကြတယ်ဟုတ်ပါပါတော့ကြာပါပါအဲဒါဆိုတော့ကြောက်ကြလို့ရှင်းကားလိုက်တယ်လမ်းပိတ်ခင်ရောက်လာပြီဟုတ်ပါပါကြာပြီကြာပါပြီကြာသေးတယ်ကြာသေးတယ်ခေါင်းကကြာသေးတယ်ကြာပါဘုရားနဲ့ကြာတန်းပါရောအားလုံးကြာရမှာလေကြောက်ကြောက်ကရှင်းကားလိုက်တဲ့ခါကျတော့တန်ခိုးရှိသေးတာမဟုတ်ပါပါမဆိုးတော့ဘူးလားအဲ့ဒါကြောင့်ဘုရားဘုန်းကြီးတွေ့လားတဲ့ဓမ္မတွေကစော်သေးတယ်လမ်းမပိတ်ခင်သူကလမ်းပြတဲ့
်ပါပါဒီစနေလမ်းပြနဲ့တွေ့ပြီလို့ဒီနေဒီကရမကြီးကြော်သေးတယ်ကြော်သေးတယ်နောက်ဦးဝဲနာပဲသူကလည်းလူကြီးခါနော်ဟုတ်ပါဗျာမဆန်းအောင်လည်းပါပါမြန်မာလိုက်ရှင်းရတယ်ဒီလိုလမ်းပြလည်းမတွေ့တော့ဘူးရှင်ဖြင့်အဲ့ဒါကမြို့မတောင်ကြီးတကြီးကလားရှိရရောက်တော့ညဝတ်နဲ့ဘုရားမကုန်ကလေးတော့မကုန်တဲ့နေ့ရည်နဲ့မကုန်တဲ့ငွေဝဲတွေလာအောင်ပါပါဘာလို့လဲဒီဘဲတွေကလားဘာလို့လဲအဲ့ဒါလာမှလေဧကန်ကြီးတကယ်ကြည့်ရှင်တော့ကဏဝဲမနှောရဘူးပါပါဘုရားဘုန်းကြီးကြားတဲ့လမ်းအကူကားလေရှင်ဘုရားဖွင့်ထားတဲ့လမ်းဖြစ်ပါကြပါပါဒီကနနာငွေနဲ့ငါးလမ်းနဲ့ထားခဲ့တယ်ဆိုတော့ပါပါဒီလမ်းတွေကိုဘုရားဘုန်းကြီးကတစ်ချက်ပြဒီခေါ်လူသာတော့ဟောလူသာတော့ပါပါခင်ဗျားတို့ယုံကနာပဲသူတွေရောက်သိနေသမ္မာဝါဒီကနေလာမှရှိတယ်။ဟောဒီမဂ္ဂင်္ဂနာကွာလိုက်သမ္မာဟုတ်ပါ။နာမသိရှင်တွေ့ရလို့ကျင်းလာလို့ခင်ဗျားတို့ကံကောင်းနေတယ်။မဆိုးလိုက်ဘူး။ဒီတော့ကြာပြီးတော့ကို့အတွက်ဝမ်းသာကြအောင်လား။ဝမ်းသာကြအောင်ငါ့မှာဟုတ်ပါဘူး။ဒါကလေဘုဒ္ဓံအောင်ကျိုးတော့မှဘုဒ္ဓံလာတာပဲ။ဟာမင်းကတာဝန်ရှင်လေးရှိရတယ်ကကို့အလေးနဲ့ကိုကျင့်တယ်နေကြမယ်ဆိုလို့ရှိရင်လည်းဥပမာတော့ဒီတွေကကို့ဟာကြည့်တော့ဟုတ်ပါဘူး။မသိသေးဘူးလား။မသိသေးဘူး။ဒီလိုလေးလာရင်ဒီဟာဝေနာကကြေကြပြီးသိစ္စာပြီးဟာဘာဒီကမခင်းရတာကဘာလို့လဲမဲ့ကနန်းတော်ဘောကြောင့်လို့ရောက်ပြီကမိဘံဆိုတာခင်ဗျားတို့သူမခင်းရတော့ဘူးဒီကြောင့်ဒီအားတွေ့ပါဗျာဒီတိုင်းကမှာပါဗျာခင်ဗျာရင်းမူကြပါလားအဲဒါကြောင့်ဘုရားတော်မတို့ကိုရမကြီးဆရာကြီးရတဲ့လမ်းလဲတော်တော်ခုန်ခုန်ပြီးဆရာကြီးရတာပါဗျာခင်ဗျားတို့ကဒုညဖွင့်ထားတဲ့လမ်းလေးကိုရောက်ရောက်ကြောက်ကြောက်နဲ့အသာဦးလေးဝိပဿနာလေးရှိတယ်သူဝိဉ္ဇဉ်လေးများအင်းမအားလို့လည်းမလတ်လို့လို့ဟုတ်လားမအားလို့လည်းမလတ်လို့လို့ဆင်းရဲလဲရမယ်ဆိုဥပ္ပန္နပဲစိုက်လို့ဟုတ်ပါပါဘုရားဒီလိုလည်းမရဘူးလားဟုတ်ပါပါအဲ့ဒါကခင်ဗျားတို့ကသွားလို့အေးလေးမြင်လို့ဆရာဘုန်းကြီးကလည်းပမန်ခံသေးတော့ဒီလိုလည်းဒီလမ်းမတော်ကြီးတော့ပြတယ်ဟုတ်ပါပါအဖေကိုပါဘူးကြောက်ကြောက်ကြောက်မအောင်ပါပါမိစ္ဆာမဟုတ်ဘူးမသိသေးပါဘူးဒီလမ်းကြီးပွင့်နေပါသေးတယ်ပါပါဘုရားမက္ခဏံသင်္ကြောတ္တဆောဆိုရဲမက္ခဏံလမ်းမတော်မှားတပါပါပါဒါကမိစ္ဆာဝင်တဲ့လမ်းမရှိဘူးတဲ့ဒါကတော့မဟုတ်ပါဘူးဘယ်လိုလဲဒီလမ်းကြီးပြရတာကရင်းနေတာဟုတ်ပါဘူးခင်ဗျားတို့လမ်းမကြောက်ခတ်တော့ဘူးသင်အောင်မှာပါပါပါလမ်းတော့မြင်ပါပြီဘယ်လိုလားရမှာတော့ဆိုတော့ရေးစင်သိမ်းမှာရပါပါခင်ဗျားတို့ကချီလို့လက်တူဖြစ်နေတယ်ဟုတ်ပါလားပါပါအဲ့ဒါခင်ဗျားတို့က20 40 50 60 80 90 တကဆိုနေကြပါဗျာလမ်းမကားရသေးဘူးခင်ဗျားတို့လမ်းပြညာတယ်ခင်ဗျားတို့ကလမ်းမကားရသေးဘူးပါပါဗျာသင်ပြအောင်မယ်ပါပါဗျာအဲ့ဒါကတော့သင်မင်းလည်းလည်းဟုတ်ပါပါ။ဒီမေးမှာလည်းကောင်းဆောင်ရည်လေးကြည့်ကြည့်။ဟုတ်ပါ။မောင်မင်းမြဲနေရလားကြားတော့ပြလားလို့မေးတော့မကြားတာဖြစ်ပါဘူး။မကြားတာဆိုရင်မေးရအောင်ပါဘယ်မှာပါ။အဲဒါကမြူကြီးကလည်းလဲမဟုတ်ဘူးတရားရှင်ကြီး။ဟုတ်ပါ။လမ်းကားတော့ဖို့အရင်ကကြည့်။ဟုတ်ပါပါ။ဟုတ်ပါပါ။အဲဒါကလည်းမှားတယ်။လမ်းကားတော့ပြရင်ယခုဟောတာတော့မေး။ဟုတ်ပါပါ။လမ်းကားတော့ပြရင်တော့မကြမ်းမ်းတော့ချောင်းကြီးကိုပြောပါတော့မေး။ဟုတ်ပါပါ။အဲဒါကဘုရားတခင်ဘုရားလုံးကြီးဒီဝိပုဒ်ရယ်ဒီတော့ပဲဟုတ်လားအင်းဒါကကိဉ္စရာမရဏကကိဉ္စကတိရာမရဏကဟုတ်လားအော်ဥနာတိမောကျဲဆိုတာဘုရားလာပါလိမ့်မလို့ဟုတ်လားအော်ဘုရားလာပါလိမ့်မလို့ဆိုတော့ဟာဒီဟုတ်လားဒီသာဓုဂရုတည်းမြည်ဆိုတော့ဥနာတိလာတာဟုတ်လားနောက်ပါဘုရားဟုတ်လားဘာဓုဇာကလာတယ်ဘုရားလာတယ်ဘဝကြီးကရှားကြီးရောဗျာဘဝကြီးကဘဝကလာရင်နောက်ဆုံးလည်းပြန်တော့ဥပါရဏလာဥပါရဏလည်းလာတော့ဆိုတော့တဏှာလာတာတဏှာလာရင်ဝေဒနာလာတာဗျာဘဝကြီးကဒါကဝေဒနာတော့လာရင်ဖတ်တာလာတာလည်းဖတ်တော့လည်းလာတော့ဆိုတော့တာလာရင်ဗျာဒါကလည်းသူကဖတ်တော့ဘူးဗျာဒီလာကတော့လာတာလို့မလို့မလို့လဲထားကြတာနာမ်ရူပကိုဆိုတာတာလာတာအဲ့ဒါတမကြီးနာမိကလားအဲ့ဒါတမကြီးနာရောဘောရလာပါလိမ့်မယ်ကျန်တော့ဝိညာဏကြီးဆရာနာမရူပါဟောဒါကျင်းဝိညာဏရဲ့ရှိလို့ဥနာကြီးလာတာဟိုးရင်းပြီစိတ်ဆရာဝိညာဉ်ဒီနေ့ကျင်းမှာရှင်မဖြစ်တဲ့စေတ္တရုပ်တွေရှိလို့ဥနာကြီးလာတာဟိုးဘုရားကဒါကတော့ဂါမရဏရူပရဲ့တရားနဲ့နောက်ထပ်ရှိလာနာရောရှိလို့ဥဒိလာတာဟိုးဒီလိုတွေဒီကရမနာယံကုလဩဒိလာရတဲ့ကာရမပါပါယေကြီးပါကာရမကဩဒိလာလာပါပါနာယံကုလကကိုဩဒိလာနမပါပါဘိညာဝေဒရာရောဝိညာဏတိဆရာဘိညာဏနာယံကျတော်နာယံကြောင့်ဝိညာဉ်ပြီးပြီးတော့လေဘိညာဏဘိညာဏပါဖြစ်တယ်ပါပါနာယံကြောင့်ပါဖြစ်တယ်အဲဒါနဲ့ဘာလို့ကနာယံဆိုတော့ဟုတ်ပါဘာကြပါအဲဒါနဲ့နာယံကုလဩဒိလာရဆိုတာဘုရားကဟုတ်ပါ
ဟုတ်ကဲ့ဖမ်းမဲ့ကြံတဲ့ခါကြရစင်ရင်ဖကူတဲ့သူကလည်းဘုရားပြီးတော့မှဒီမှာတံခိုးလောက်ဝင်ကြတဲ့ခါကျတော့ဖော့ကြတာနေလိုက်တော့တံခိုးဆုံးပြေးလာတော့တော်တော်ဘုရားသရမာရာကြီးကဖော့တာနေလိုက်တဲ့ခါကျတော့နာမှုသွားခုတော်တော်ဒီကဒီကလာတာဒီဖက်ဒီကလာတာပဲဆိုတာပြညာပါဘုရားဒီအော်နာဒီကလာတာလည်းနာမှုကလာတာပဲဘုရားဘုရားနင်းနေလားဘုရားလာတာတော်တော်ဒီနာရုပ်ရှိလို့ခန္ဓာကိုယ်မောပွဲပါပါဘာ။ဒီနာရုပ်ရှိရောမောပွဲလာမှာပါပါ။ဒါနဲ့ဒီနာရုပ်ကိုဇာတိဉာဏ်ရလို့ဖြစ်ရင်ဖြင့်ဘာသာရမတွေသေနာကြတဲ့ဥနာကိုယ်မောပွဲရှိရတော့အပြင်နဲ့ကျုပ်ရတာမဟုတ်ပါဘူးဗျာ။မပြည့်စုံဘူးလား။အဲ့တော့ကနာယဝိပဿနာရှိရလို့ဆိုတာဖြင့်သဘောကျဘူးဗျာ။ဖြစ်မလား။ဘာလို့လဲဒါကဓမ္မတွေဒီနာရုပ်ကိုယ်ကဝိပဿနာရှိကြတာဆိုတော့နော်။ဟုတ်ပါဘူးဗျာ။ဒီဘာသာကြီးကြပါလို့ဆိုတော့ဘာရမလို့ခင်ဗျားတို့မှရှိတာပြရမယ်ဒီမှာခင်ဗျားတို့မှသာသနာ့ရဲ့နာမ်ကိုခင်ဗျားပြပါပါဘုရားဟုတ်ပါပါသာသနာ့ရဲ့သာပါပါဘုရားဟုတ်အကားရတော့ဆိုပါရဲ့သာသနာ့နာပါတော့သာသနာ့ရဲ့နာမ်သာရရဲ့ဘုရားနာရနာမ်ဝတ္တရဲ့ဟုတ်ပါဘူးဒီနာမ်ကိုကြည့်လို့ဒါကိုမဆက်နိုင်ဘူးလားဘုရားဘုရားရမလို့အနာရသာကျင်နာရရဲ့ဒုက္ခရဲ့နာလည်းနာဆရလဝေနာပါလားမရှိပါဘူးသာကျင်နာရသာကျင်လေးပြီးပါလာတယ်ဆိုတာကောင်းပါဘုရားမမာယာမကောင်းပါဘုရားသာကျင်လေးပြီးပါလာတယ်ဆိုတာဒုက္ခဝေနာပေါ်တယ်ဘုရားအဲဒီဒုက္ခဝေနာကသာကျင်လေးပြီးဘုရားအဲဒီသာကျင်လေးပြီးပါတော့သာကျင်လေးရုပ်ကြီးကတခါတော့ဒီပြည့်ညနာလေးပဲကြည့်လို့ဒီရင်ကနေကိုထားလာတာကြောက်ပြောတယ်ဟုတ်ပါဘူးပြောလိုက်အဲ့တော့ကောင်းကင်ကဒုက္ခဝေနာပါလို့ရှိရင်ဒုက္ခရဲ့ကိုယ်ကိုဒါခါတော့ပေါ့နော်ဒီနေ့ကောင်းကင်ကဒုက္ခဝေနာကနာပါပါကျောင်းဝင်ရင်ပါလာတာလေညစ်ပါလားသင်္ခါရုပ်ကလာတာလေဆိုတာကညစ်နေတယ်အဲဒီနေ့ကလာတာပါပဲဒါကတော့အဲ့ဒီကဒါကတော့သာသနာသာသနာဒုက္ခဝေနာကနာပါပါကျောင်းဝင်ရင်လည်းညစ်ပါလားအဲဒီနေ့ကိုပြောလို့ဆိုတော့ဘာမှလည်းမပြပါဘူးမစားကြပါဘူးလို့ကြားမိရဲ့နဲ့ပဲဆိုတာကမစားကြတာကဒုက္ခပဲညနာကိုတခါတော့ကျင်းတယ်ဟုတ်လားလက်ရှိညနာမှာပြက်တယ်မစားကြနေလို့ကြားတာဒါနဲ့မစားကြတာကဒုက္ခပဲညနာပြက်တာကဒုက္ခဝင်တာကြောင့်ဖြစ်တယ်မစားကြတာကဒုက္ခဝင်တာဆိုတော့ညာမစားကြတာအမှုရာတွေကဒီနာရုပ်တွေကလာတာကိုညစ်တယ်ပြောကျင်လာရတဲ့ဒုက္ခဝင်နာကျောင်းဝင်ရင်ပြောလာတဲ့ရုပ်ကရုပ်ပါဗျာမှန်ပဲဆိုတော့ဒီနာမိတ်ကြောင့်လာတာပဲဒီနာမိတ်ရှိနေလို့ပုံနာပြင်လိုက်တာဒီနာရောမရှိရင်အော်နာနေလိုက်ကြာပြီဘယ်လိုသိသိမရပါဘူးမှန်ပါဗျာမှန်ပြီလားအဲ့ဒီတော့ဘာရမလဲနာမိတ်ကိုဒါရင်းတဲ့နေရာမှာလည်းဉာဏ်ပဲရှိလိုက်ရင်ရုပ်ကလည်းလာလိမ့်မယ်ဘုရားဗျာဉာဏ်ရှိတဲ့ရုပ်ကလည်းလာလိမ့်မယ်မဟာဝိညာဉ်လည်းရောဟုတ်ပါဗျာအဲ့တော့ဒါရမလည်းဉာဏ်နဲ့ဝိညာဉ်ပဲလေဘုရားဗျာအဲ့နာမကောင်းတယ်ရာဘုရားဗျာအဲ့ဒီမေဇုကဝိညာဉ်ပြောတယ်စေတ္တကဝိညာဉ်မှာရောက်ပြီကြားလို့မလာဘူးနဲ့ဘုရားဗျာနာမစေတ္တကဝိညာဉ်စားတယ်သူဘုရားဗျာအဲ့ဒီမြန်နဲ့ဒီကြားတော့ပြောတာပါဘုရားဗျာဉာဏ်နဲ့ဝိညာဉ်ကနာကောင်းတဲ့ပုံနေရာမဟုတ်ဘုရားဗျာအမလေးရားသာရှင်ကိုယ်ကံဒုက္ခရောဒုက္ခရောပါပါဘယ်နည်းလေးကောင်းလို့ပါဆိုတော့ကိုယ်ကံပါလို့ဘယ်စိတ်ရမှာဆန်းလာလိုက်တာဆိုတော့ဝမ်းသာစိတ်ကြံသေးလို့ဆေးလို့ဆိုရင်ဖြင့်အေးစိတ်စိတ်ကြောင့်ဟောမှုလည်းလည်းလာရတာရှိသေးတယ်စိတ်ကြောင့်ဒုက္ခရောအဲ့ဒီဝေဒနာတော်ရင်ဟူကလိုက်ကြပဲမလုံးကြောက်ကြည့်ကြတယ်မဖြစ်လာဘူးမြေကောင်းမပြရဘူးဆိုတာဖြင့်ဒုက္ခရောဝေဒနာရုပ်ပေါင်းလာအပြမဝေဒနာကနာမ်ကျင်းနဲ့မှာအမှုရာကြောင်းတာလေ။အေးဒါကဉာဏ်ရုပ်ကြောင့်ဥနာစိတ်လာတာဆိုတော့ခရီးကလက်ကိုသူ။ဒါကိုမလို့ခြင်းနဲ့ဉာဏ်ရအောင်ရှင်းရလို့ဖြစ်တယ်။ဒီကရမလူကြားလို့ဆိုရင်လောကီတိုင်းနဲ့ဖတ်မှရတဲ့။ဟုတ်ပါရဲ့။ဒီကလာဆရာရှင်ဘုန်းကြီးကဒါကတော့ဉာဏ်ဉာဏ်ဝိပဿနာရှိကြပါလေ။ဉာဏ်ရှိတယ်လို့ဉာဏ်ပြည့်ရင်ရောက်ပါလေမှတ်လိုက်ကြည့်တာ။ဝိညာဉ်လား။အာမေဟောင်းလားလို့ကျင်းနေ။ဟုတ်နော်ကျောင်းမကျောင်းရဲ့ဆရာအပြင်းမှာဒုက္ခဝင်တာသဘောကျတယ်အကျင့်အားရတာဒီသဘောကျလို့မဟုတ်ဘူးအဲ့ဒါဒီသဘောကျတာလို့ခင်ဗျားတို့ကမကြတော့လို့ဖြစ်ရင်ဖြင့်နည်းနည်းအမူအရာရိုက်တော့ပြုံးပြုံးစုပေါ်လာဟုတ်ပါဘူးငါကြောင့်ဘာဝနာတော်ရတယ်ဟုတ်ပါဘူးမောဆောက်ဘူးခင်ဗျားတို့ကပြုပါလေဒီလိုပြုပါလေအဲပြုံးပြုံးစုဆောက်ကြည့်တော့ဒုက္ခဝင်တာပြုရှိတာပြုရတယ်ဘာသာတော်ကငါရမလားနည်းနည်းယူနေတယ်မဟုတ်ဘူးဒီနေ့ရတာပြန်ဘာဝနာသင်္ကြန်လိုက်သင်္ကြန်လိုက်အကျဉ်းဒုက္ခထုတ်တော့ပြုံးလို့ထုတ်အကျဉ်းမဲ့သဘောကျတဲ့စိတ်လေးထုတ်တော့ဒုက္ခမဲ့လည်းထုတ်တော့လေ
တော့ဘယ်တော့ကြံနေလဲထုတ်တော့ဘယ်တော့ကြောင့်ဝေဒနာကြည့်လိုက်ကြံတာလည်းထုတ်တယ်ဆိုတာဉာဏ်ရည်သိဉာဏ်နဲ့ဉာဏ်သိနေတယ်ဘာလို့ကြောက်တော့ဘာလို့ရမလဲဘယ်လိုသိကြကောင်းတာဆိုတော့ကြောက်မလုံးမနေတာကဘယ်နာလဲဒါလည်းနန္ဒကြီးဒေဂရမားပဲသိပြီသိပြီအာသိသေးရမင်းသားကိုမမြင်ရတာဟောတော့တာလို့ရမင်းသားကစိတ်နံပါတ်ထားမင်းသားလေးကြားရတာအဲ့ဒါစိတ်နံပါတ်ကိုစိတ်နံပါတ်ကရှားလို့ခင်ဗျာဟုတ်ပါဘူးစိတ်နံပါတ်ကမင်းကြီးဆိုတာအဲ့ဒီမြင်တယ်လေဒေဂရမားကအော်ဒီဘောဥပ္ပဒါကနေပေါ်ရဲ့စိတ်ကတည်းကရှင်းရှင်းငါကမသိရဘူးကွာမသိရဘူးကွာမသိတော့ဖြစ်ရပါဘူးကွာကျန်ရရပါဘူးကွာမြင်နေတာဖြစ်ဖြစ်ပြန်ရတယ်ဖြစ်ပြန်ပါကွာအဲ့ဒါဖြစ်ပြဒုက္ခသစ္စာကိုသိကွာမြင်ဖြစ်ပြကလေးကိုသိပါပါဖြစ်ပါနဲ့ဒုက္ခသစ္စာကြည့်နော်မြင်လို့ပါရင်နော်ဟုတ်လားကွာမြင်လာရပါလားအဲဒီသိနာမကဟုတ်ပါဘူးနော်ဘောသိနာမနဲ့ဓာတ်ကြီးပြန်ကြည့်တာသိရပါဘူး။အဲနဲ့နာမကနာနဲ့ပြန်ကြည့်ကြတော့တယောက်ကငိုရရ။တယောက်ကဆိုတော့ဓာရမတို့သိနာမကကြီးမျက်နှာမှာပေါ်ရအောင်။သိနာမကကြီးမျက်နှာမှာရှိရ။တယောက်ကနာဝေဒနာမပေါ်ပါဘူး။စိတ်မပေါ်ပါဘူး။ဉာဏ်လုံးမှာဝေဒနာပေါ်ဘောနဲ့မှမပေါ်ရဘူး။ဒါကဉာဏ်လုံးမှာသိနာမဥပ္ပခာဝေဒနာမြင်နေဆုံးလက်ခာဝေဒနာပေါ်ပြီ။ဒါကဓာရမတို့အဲ့ဒါကိုသိနာမထားလိုက်။မင်းနာမကလည်းဉာဏ်နဲ့ကြည့်လားမကြည့်ပါဘူးဖြစ်ပြီးပြတဲ့သဘောကိုဟုတ်ပါဘူးအင်းဖြစ်တဲ့ဒုက္ခသစ္စာလို့လားဟုတ်ပါဘူးမမြင်မှန်းမိတာလို့ဓမ္မရမကိုသတိထားလိုက်ကြည့်တာသတိမှတ်တယ်ဟုတ်ပါဘူး။ဓမ္မရုပ်ကြည့်ရကြည့်ရဓမ္မရုပ်နဲ့။ဝိရိယစိတ်ကြည့်လို့ကြည့်ရဝိရိယနဲ့ဆက်လိုက်မဟုတ်ရင်စပါတခါတော့ခန္ဓာကိုယ်ရမှဒုတိယမင်္ဂလာပေါင်းပါအဲ့ဒါဉာဏ်နံပါတ်ကသူ့ပြည့်တဲ့ဆက်ကဉာဏ်နံပါတ်ကမဟုတ်ပါဘူး။မဟုတ်ပါဘူး။ဉာဏ်နံပါတ်ကပြန်ကြည့်ရဘူး။ဒီလိုမှမာနရှိနေတယ်ကြည့်တယ်။ဘာမှမြင်လာလို့မရှိသေးလိုက်ကြည့်တော့ရှိရတာ။အဲမြင်ပြသွားပြီ။ပြောသွားတာဒုက္ခဒုက္ခ။ပြောသွားမှလည်းဉာဏ်နံပါတ်ကအင်းဒီကရာကလမ်းရပြီ။ဒီလားအခုကနေလာမက္ကဋ္ဌဆရာကလမ်းရပြီ။ဘုရားနဲ့မှာပေါ်လာပြီ။မက္ကဋ္ဌဆရာပြောကြတာကိုသိလိုက်ရင်ဉာဏ်ကြီး။ဒီလိုဝိရိယလေးကမဂ္ဂနာမရဘူး။အဲဒီလမ်းဟာဓမ္မတို့ဓမ္မတို့ဒီလမ်းကလည်းရပါမှာ။ဒီလမ်းကလည်းရနေတာမှာ။ဒါပါကြ။ဒါပါကြ။ဉာဏ်တွေရင်။ဉာဏ်တွေရတာမှာလေ။ဉာဏ်မရှိရတာ။မရှိပါဘူး။ဓမ္မတို့ကတိရိယာပညာနဲ့မလို့ရ။အဲတော့ကတိရိယာပညာကဘာလဲ။ဆရာဆရာလမ်းမလို့ရှိပါဘူး။အင်းဒကာရမတို့ခြေရောက်ကြနေမဟုတ်ကန်းတော့ပဲရောက်ပါဘူး။ဒီလမ်းပေါ်ရောက်တဲ့ကဓမ္မတို့ဒကာရမတို့ပုံကြောက်ကြမှာလည်းမျိုးလို့ဘူး။ပုံတော်ကြီးလက်ကျနေလာကြောင်းလို့။ဒီလမ်းပေါ်တဲ့နေရာကိုဆက်နေရ။ဒီလမ်းပေါ်ကနေရာလည်းဆက်နေရ။ဒီလမ်းပေါ်ကနေရာတွေကိုကြတာဒီလမ်းပေါ်ကနေရာကိုမြေပေါ်ကမှာရဘူး။ဒီလမ်းပေါ်ကနေရာတွေကိုကြတာမှာလည်းအဲ့ဒါနဲ့လည်းနေကြအောင်ပါ။အဲဒါပြန်ဒီလမ်းကိုပဲရလို့ဒီလမ်းကိုအခုတွေ့နေတဲ့ပုဂ္ဂိုလ်ချင်းဘာရမလို့ဒီလမ်းမှာချက်ပြီးတော့ရောက်ပြီးတော့ဖြစ်နေတာ။ဒါကခုပြက်ကတက်ခတ်တယ်။ဉာဏ်လုံးဖြစ်တဲ့က။ဉာဏ်လုံးဖြစ်တဲ့ကဘာလဲ။အဲ့ဒါကိုမျက်နှာမှနဲ့ရှားလိုက်တဲ့အခါမတွေ့တော့ဘူး။တွေ့ပါဘူး။မတွေ့တော့ဘူး။တတိထားရှားလည်းမတွေ့ဘူး။ဝိရိယစိတ်ရှားတယ်။မတွေ့ပါဘူး။သမာဓိနဲ့ကြည့်ကြတယ်။မတွေ့ပါဘူး။ဉာဏ်နဲ့ကြည့်တယ်။မတွေ့ပါဘူး။ကျပါကောင်းနဲ့ကြည့်လိုက်ကြည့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 ်ကြ
ဲ့ဒါမောမလုံးဟုတ်ပါဘူး။အဲ့ဒါကြားမှများတော့ခါကြတော့ဝိပဿနာမဲ့ခြင်းကဒါကမဲ့ခြင်းအဖြစ်ဖြစ်လာ။မဖြစ်ဘူး။ဖြစ်တဲ့ခါကျတော့ဒါကမဲ့ခြင်းဆိုလို့ဖြစ်တာဟာမျိုးကြီးမရဘူးဆိုတာကမားတဲ့ဒီမှာခံရနေရပါလေ။ဒီလိုလေးကမရဘူးနော်။မရလေလား။အဲ့ဒါကဖြစ်လို့မရပါဘူးလို့ဆိုတော့ဒကာရမလည်းမှတ်လိုက်ဆန်းပါဦး။ဒီမြင်ပါကြမယ်ကျင်းရမယ်မြင်ဘူးမှပြီးတယ်ရှိပါများလာတယ်မိလာမမြင်ဘူးလားဒုက္ခကမြင်တာမြင်ပါဘူးခင်ဗျာဥပဒေကတော့မလို့ဒီလိုကမှန်တာမရှိဘူးဘာကြောင့်ဒီလိုကမှန်တာသမုဒ္ဒရာကျက်ဆိုင်ခြင်းငိမ့်နေတဲ့ခင်ဗျားတို့မြင်ရပြီမြင်တာဟုတ်ပါဘူးမြင်မှာဖြစ်ပါဘူးဘာရောကတော့မလို့ဒီပြက်ကဒုက္ခကိစ္စဒီလိုမြင်ရတာမောင်တော်ကြီးကြောက်ကြတာကမုဒ္ဒရာစိတ်ကအမှန်တရားကြောက်ကြတာဟောမှာမျိုးတော်ကြီးကမြင်ရတယ်အမြင်ကားကမျိုးတော်ကြီးကပါတယ်အဲ့ဒါကရမတဲ့တနည်းတမန်ရောက်တယ်လေအဲ့ဒါအစ်ကိုလည်းဒီဘာမှမဖြစ်ဘူး။ဒါကလည်းအခုနားရောက်ရှိနေကောင်းနေ။ဒီလိုအားသိကိုမရှိပါဘူး။အားရမှုကလည်းသတိနဲ့ဆရာဖိကြံထားပြီ။အဲ့ဒါပေါ်တော့ပါတော့ရှိနေ။မဟုတ်ရင်လမ်းမလို့ဘူး။တနည်းတနာယူတော့တနာယူလိုက်တာကက်။ဒါကဘာမှများလို့ရှိရင်ရဲ့ရင်းကတ်။ကတ်တယ်။ဒါပေမဲ့မဟုတ်ရင်လမ်းမလို့ဒီလိုဖုံးလိုက်တဲ့အခါတစ်ချက်ကြတာကဘာသာသာဒီစာကများတော့ပြည့်တယ်မဟုတ်ဘူး။အမှန်တကယ်မြေတော်ကြီးရောက်မယ်ဆိုတာသိကြပါဘူး။ဟုတ်ပါပါ။ရှိပါမယ်နော်။မရှိလည်းတော့ပေါ်လာ။ဒါကရှိတာကြီးပါနဲ့တွားတယ်လို့ရှိတာ။အဲ့ဒါကသင်္ကာရတွားပါပါ။အဲ့ဒါကလည်းရ။အဲ့ဒါကလည်းရ။ဘယ်လိုလဲ။ဘယ်လိုဆံမှာကားတာ။မင်းကြီးကအကျိုးသွားလို့သွားတယ်လေဒီကစီဟုတ်ပါသွားရမလားဟုတ်ပါဒါအတည်းကြီးနေမှာတော့ဟုတ်ပါဘူးတကယ်ကြီးကလည်းဟုတ်ပါဒါကြောင့်ဝရဟဘောရောရောရှိသီလဒုက္ခဒုက္ခမြေညာမဟုတ်ရင်လမ်းမတော့ပေါ်တာဟုတ်ပါဘူးအဲ့ဒီလမ်းမတော့မှာဒီနေ့ဇနာကြီးလောက်ဆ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 က်ရောက်လို့ရှိရင်ရှားရမိစ္ဆာမဟုတ်ဘူးမြေကြီးကကန့်ပါဘူးဟုတ်ပါဘူးဒါကြောင့်ရင်ကြင်ရတဲ့ဒီကပြန်ပါဆိုလို့ပြောင်းမပြန်လို့ပါဘူးဒါကြောင့်အိုးဒီလိုဆက်ဆက်လာမျိုးကိုစိတ်နေတဲ့နေရာကောင်ကြီးတော့ပြောင်းမပြန်ပါဘူးဒါကြောင့်တော့ရောမြေမြာမြေမြာသံဃာဘုရားကိုသူတို့ကလည်းဒီလိုဖြစ်ဖြစ်ဘုရားတိက္ခိပြန်ပါဘူးပြန်ပါဘူးဘုရားရှင်တို့ဆန္ဒကိုရလဲမတင်မလာဘူးဟုတ်ပါဘူးဘုရားဒါကဘယ်နော်ဒါကဘုရားဒါကဘယ်နော်ဒါကဘုရား